ယခုဗီဒီယိုကို YouTube မှာကြည့်ရှုနေဆိုရင် VPN ခံပြီးကြည့်ရှုဖို့နဲ့ Subscribe လုပ်ပေးဖို့မေတ္တာရပ်ခံပါတယ်။ဦးကျော်မျိုးသူ B.Ed Unit-9 Helen Keller Do you think a blind and deaf person can learn language? မျက်မြင်နာမကျတူကဘာသာစကားကိုသင်ယူနိုင်မယ်လို့သင်ထင်ပါသလား Can a deaf person compose music? Why or why not? နာမကျသူတူကတချင်းရေးဆက်နိုင်မယ်လို့ထင်ပါသလားဘာကြောင့်ထင်တာလဲဘာကြောင့်မထင်တာလဲ Many disabled people are successful in life. What do you think makes them successful? ပတန်ဆွမ်းသူများစွာကဘဝမှာအောင်မြင်ကြတယ်ဘယ်အရာကသူတို့ကိုအောင်မြင်အောင်လုပ်ပေးတာလို့သင်ထင်ပါသနည်း Read the passage part 1 On 27 June 1880 a baby girl was born to Captain Arthur Keller and Kate Keller in Tuscaloosa, Alabama. On 27 June 1880, 1880ခုနှစ်ဇွန်လ29ရက် A baby girl ကလေးမိန်းကလေးတဦးကို was born မွေးဖွားခဲ့သည် to Captain Arthur Keller and Kate Keller Captain Arthur Keller နဲ့ Kate Keller တို့က in Tuscaloosa မြို့တွင် Alabama ပြည်နယ်1880ခုနှစ်ဇွန်လ29ရက်နေ့တွင်အလာဘာမာပြည်နယ်တက်စကန်ဘီယာမြို့၌ကပတိန်အာသာကလာနှင့်ခိတ်ခေလာတို့၏သမီးလေးတဦးကိုမွေးဖွားခဲ့သည် The proud parents named their daughter Helen. The proud parents ဂုဏ်ယူဝံ့ကြွားဖြစ်နေသောမိဘတွေက name အမည်ပေးခဲ့သည် their daughter သူတို့၏သမီးကို Helen လို့ဂုဏ်ယူဝံ့ကြွားဖြစ်နေတဲ့မိဘတွေကသူတို့ရဲ့သမီးကို Helen ဆိုပြီးအမည်ပေးခဲ့တယ် She was a happy baby.She was သူမကဖြစ်သည် a happy baby ပျော်ပျော်နေတတ်သောကလေးတစ်ယောက်သူမကပျော်ပျော်နေတတ်တဲ့ကလေးတစ်ယောက်ဖြစ်တယ် She was also very intelligent. She was သူမက also very intelligent ဉာဏ်လေးအလွန်ကောင်းသည်သူမကဉာဏ်လေးအလွန်ကောင်းတယ် At 6 months she could even say wawa for water. At 6 months 6 လအရွယ်မှာ she could even say သူမကပြောတတ်ခဲ့သည် wawa ဟု for water ရေကို6လအရွယ်မှာရေကိုဝါးဝါးလို့တောင်မှပြောတတ်ခဲ့တယ် In January 1882 Helen's Omer died of a mysterious illness. In January 1882 1882ခုနှစ်ဇန်နဝါရီလမှာ Helen က almost died of သေလုနီးပါးဖြစ်ခဲ့သည် a mysterious illness လျှို့ဝှက်ဆန်းကျဲသောယောဂတစ်ခုကြောင့်1882ခုနှစ်ဇန်နဝါရီလမှာစမ်းကြဲတဲ့ယောဂတစ်ခုကြောင့် Helen ကသေလုနီးပါးဖြစ်ခဲ့တယ် Her parents were relieved when the doctor finally told them, "You're very lucky parents. She's going to live." Her parents သူမ၏မိဘများကို were relieved စိတ်သက်သာရာရရှိခဲ့သည် when သောအခါ the doctor ဆရာဝန်က finally told them နောက်ဆုံးမှာသူတို့ကိုပြောခဲ့သည် You are သင်တို့ကဖြစ်သည် very lucky parents အလွန်ကံကောင်းသောမိဘများ She's going to live သူမကအသက်ရှင်လိမ့်မယ်ခမများတို့ကအလွန်ကံကောင်းတဲ့မိဘတွေပဲသူမကအသက်ရှင်မှာပါလို့ဆရာဝန်ကနောက်ဆုံး၌ပြောတဲ့အခါမှာသူတို့ကစိတ်သက်သာရာရသွားခဲ့တယ် But shortly after the doctor left, Miss Keller saw a strange look in her baby's eye. But သို့တော့ shortly မကြာမီ after the doctor left ဆရာဝန်ထွက်သွားပြီးနောက် Miss Keller က saw မြင်ခဲ့သည် a strange look ထူးဆန်းသောအကြည့်ကို in her baby's eye သူမကလေး၏မျက်လုံးထဲမှာတို့ရာတွင်ဆရာဝန်ထွက်သွားပြီးမကြာမီ Miss Keller ကသူ့ကလေးရဲ့မျက်လုံးထဲမှာထူးဆန်းတဲ့အကြည့်ကိုမြင်ခဲ့တယ် She called to her Helen She called သူမကခေါ်ခဲ့သည် to her သူမ၏သမီးကို Helen လို့ Miss Keller ကသူမရဲ့သမီးကို Helen ဆိုပြီးခေါ်ခဲ့တယ် She then screamed for her husband. Captain can't quickly look at Helen. She then သူမကထို့နောက် screamed အော်ခေါ်ခဲ့သည် for her husband သူမ၏ယောက်ျားကို Captain come quickly လျင်မြန်စွာလာသည် look at Helen ကိုကြည့်သည်ထို့နောက်သူမကသူ့ယောက်ျားကို Captain ရေမြင်မြန်လာပါအောင် Helen ကိုကြည့်ပါအောင်လို့အော်ခေါ်လိုက်တယ် Before he arrived, he heard her cry. She can't see or hear. My baby is blind and deaf. Before he arrived, သူမရောက်ရှိမီ He heard သူကြားခဲ့သည် her cry သူမ၏ငိုတန်ကို She သူမက can't see or hear မမြင်နိုင်သို့မဟုတ်မကြားနိုင်
My baby ကျမ၏သမီးက is blind and deaf မျက်မမြင်နားမကြားဖြစ်သည်ကပတိန်မြောင်းလာခင်မှာပဲသူမရဲ့ငိုပြောတံကိုကြားခဲ့တယ်ကလေးကမမြင်နိုင်ကြားနိုင်တော့ဘူးကျမရဲ့သမီးကမျက်မမြင်နားကြားဖြစ်သွားရှာပြီ Helen's words were a dark and silent place Helen's world Helen ၏ကဘာက was ဖြစ်ခဲ့သည် a dark မှောင်မိုက်သော and silent place ပြီးတော့တိတ်ဆိတ်သောနေရာ Helen ရဲ့ကဘာကမှောင်မိုက်ပြီးတိတ်ဆိတ်နေခဲ့တယ် She became a very difficult child to live with She became သူမကဖြစ်လာခဲ့သည် a very difficult child အလွန်ခက်ခဲတဲ့ကလေးငယ် to live with အတူနေထိုင်ရန်သူမကအတူနေထိုင်ဖို့အလွန်ခက်ခဲတဲ့ကလေးတစ်ယောက်ဖြစ်လာခဲ့တယ် She ran about the house doing whatever she wanted. She ran သူမကပြေးလွှာခဲ့သည် about the house အိမ်ထဲတွင် doing ပြုလုပ်လျက် whatever ဘာမဆို she wanted သူမအလိုရှိခဲ့သည်သူမအလိုရှိတဲ့အရာမှန်သမျှကိုလုပ်ပြီးအိမ်ထဲတွင်ပြေးလွှာနေခဲ့တယ် She became angry and violent very easily and threw things onto the floor or at other people. She သူမက became angry ဒေါသထွက်လာသည် and violent ပြီးတော့ပောက်ကွဲတက်လာသည် very easily အလွန်လွယ်ကူစွာ and threw things ပစ္စည်းများကိုလွှင့်ပစ်သည် onto the floor ကျမ်းပြင်ပေါ်သို့ or at other people တခြားလူများထံသို့ Helen ကအလွယ်တကူဒေါသထွက်ပြီးပောက်ကွဲတက်လာတယ်ပစ္စည်းတွေကိုကျမ်းပြင်ပေါ်ပစ်ချပြီးတခြားလူတွေထံလည်းပစ်ပေါက်ခဲ့တယ် She fought with other children and sometimes hurt them. She fought သူမကရန်ဖြစ်သည် with other children တခြားကလေးများနှင့် and sometimes ပြီးတော့တစ်ခါတရံ hurt them သူတို့ကိုဒဏ်ရာရစေသည်သူမကတခြားကလေးတွေရန်ဖြစ်ပြီးတစ်ခါတရံသူတို့ကိုဒဏ်ရာရအောင်လုပ်ခဲ့တယ် Helen was almost a wild child. Helenကဖြစ်လာသည် almost နီးနီး a wild child ရန်ဆိုင်သောကလေးငယ်တစ်ယောက် Helen ကရောင်းဆိုင်တဲ့ကလေးတစ်ယောက်ဖြစ်လူနီးနီးဖြစ်လာခဲ့တယ် No one could control her. No one ညီသူကမှ could control her သူမကိုမထိန်ချုပ်နိုင်သူမကိုညီသူကမှမထိန်ချုပ်နိုင်ဘူး The Kellers didn't know what to do. The Kellers Keller မိသားစုက didn't know မသိဘူး what to do ဘာလုပ်ရမယ်ဆိုတာကို Helen မိသားစုကဘာလုပ်ရမယ်ဆိုတာကိုမသိဖြစ်နေခဲ့တယ် They needed help သူတို့အကူအညီလိုနေခဲ့တယ် In February 1887 Captain Keller contacted the Parkin Institute for the Blind in Boston. In February 1887 1889ခုနှစ် ဖေဖော်ဝါရီလမှာ Captain Keller က contacted ဆက်သွယ်ခဲ့သည် The Parkins Institute ပါကင်ကျောင်း for the blind မျက်မမြင်များအတွက် in Boston မြို့1889ခုနှစ်ဖေဖော်ဝါရီလမှာ Captain Keller က Boston မြို့မှာမျက်မမြင်တွေအတွက်ဖွင့်ထားခဲ့တဲ့ပါကင်ကျောင်းကိုဆက်သွယ်ခဲ့တယ် He asked the director of the institute for help with Helen. He asked သူကတောင်းဆိုခဲ့သည် the director ကို of the institute ကျောင်း၏ for help with Helen နဲ့ပတ်သက်ပြီးကူညီဖို့သူကကျောင်းရဲ့ဒါရိုက်တာကို Helen နဲ့ပတ်သက်ပြီးကူညီဖို့တောင်းဆိုခဲ့တယ် The director of the institute spoke to a young woman called Annie Sullivan. The director of the institute ကျောင်း၏ဒါရိုက်တာက spoke to စကားပြောခဲ့သည် a young woman ငယ်ရွယ်သောအမျိုးသမီးကို called Annie Sullivan လို့ခေါ်သောကျောင်းရဲ့ဒါရိုက်တာက Annie Sullivan လို့ခေါ်တဲ့အမျိုးသမီးငယ်တဦးကိုစကားပြောခဲ့တယ် He told Annie about Helen and asked her if she would like to become Helen's teacher. He told Annie သူက Annie ကိုပြောသည် about Helen အကြောင်းကို and asked her ပြီးတော့မေးခဲ့သည် if she would like to become သူမကဖြစ်ချင်လား Helen's teacher Helen ၏ဆရာမသူက Helen အကြောင်းကိုပြောပြပြီး Helen ရဲ့ဆရာမဖြစ်ချင်သလားလို့မေးခဲ့တယ် The director explained Helen is a very intelligent child, but she has no language. There's a treasure inside her that needs to be opened, and I think you can open it for her. The director explained, Director ကရှင်းပြခဲ့သည် Helenကဖြစ်သည် a very intelligent child, အလွန်ဉာဏ်ကောင်းသောကလေး but သို့သော she has no language, သူမမှာဘာသာစကားမရှိဘူး There's ရှိသည် a treasure ရတနာတိုက်တစ်ခု inside her, သူမကိုယ်တွင်မှာ that needs to be opened
၎င်းကိုဖွင့်ပေးဖို့လိုအပ်သည် and I think ပြီးတော့ကျွန်ုပ်ထင်သည် you can open it သင်ကဒါကိုဖွင့်ပေးနိုင်သည်ဒါရိုက်တာက Helen ကအလွန်ညံကောင်းတဲ့ကလေးဖြစ်တယ်ဒါပေမဲ့သူ့မှာဘာသာစကားမရှိဘူးသူ့ရဲ့အထဲမှာရန်နာတိုက်တစ်ခုရှိပြီးတော့မင်းကအဲ့ဒါကိုဖွင့်ပေးနိုင်မယ်လို့ထင်တယ်လို့ပြောခဲ့တယ်